ို့ရောင်မီခုံကိုအတွက်အမြဲသူဆွဲမိတဲ့အရေးရဲ့ပါနေရတိုင်းသူဒေကြတဲ့စံချိလိုက်ကောင်းဆုံးမနိုင်မမီဘူးလမ်းစမဲ့စိတ်ကိုခံစားတော့ချင်မှကျူရရတာမိကိုပါမိကိုဟာဟုတ်ခါစိန်ချုံမွေး